အားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးကိုကျမတို့ရဲ့ဘာမဆန်းများ TV Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့တရုတ်သူရဲကောင်းဂါမနီကိုစီချင်းထိုးကအနိုင်ယူခဲ့တဲ့သူရဲကောင်းသမီးဘယန်းနဲ့အကြောင်းကိုပြောပြပေးကြပါတယ်ဒီတော့ဒီနေ့မှာတင်ဆက်ပေးမယ့်အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဘာမဆန်းများ TV Channel လေးကို Subscribe လေးနဲ့ပြီးတော့အားပေးထားကြပါအောင်ရှင်စိတ်ဝင်စားဝယ်ကောင်းတဲ့အကြောင်းအရာတွေတင်နိုင်မှာကြည့်ရှုလို့ရအောင်လို့တော့ Subscribe ကNotification bell လေးကိုနှိပ်ပြီးတော့အားပေးထားကြပါအောင်ရှင်ကျေးဇူးတင်ပါတယ်ရှင်ဒါဆိုရင်တော့အစီအစဉ်လေးကိုစတင်ပါတယ်မွန်တရဲကောင်းတမေဘယံကသူ့ရှင်ရာစာတရရဲ့ထင်ရှားတဲ့တရဲကောင်းတယောက်ဖြစ်ပါတယ်ရန်သူဗမာဘယံကတော့ကြည်ကျူးဂုံပြူရတဲ့မွန်တရဲကောင်းတယောက်ဖြစ်ပါတယ်စိတ်တဲ့အရာမှလည်းစတင်ရလောက်တဲ့တရဲကောင်းတယောက်ဖြစ်ပါတယ်တမေဘယံလို့ဆိုလိုက်တာနဲ့တန်ကျဲချင်းကို၎င်းတရုတ်စစ်သူကြီးဂါမနီကို၎င်းချင်းတန်းကို၎င်းမြေအောင်မိကြမှာအမှန်ပါပဲမှန်ပါတယ်တမေဘယံကရန်သူဗမာဘယင်ထံမှအကျဉ်းချနေတာကိုပဲဗမာရဲ့ရန်သူဖြစ်တဲ့တရုတ်စစ်သူကြီးကိုစီညင်ထိုးခြင်းအပြင်မိမိကိုအကျဉ်းချထားခဲ့တဲ့ဗမာဘယင်ကိုကူညီခဲ့ပါတယ်ရန်သူရဲ့အခက်ခဲကိုမိမိအနေဖြင့်လှစ်လူရှုထားနိုင်ပေမဲ့တမင်ဘယန်ကတော့လှစ်လူမရှုခဲ့ပါဘူးတမင်ဘယန်ကလက်ဖြံရိုးတစ်ချောင်းနဲ့သာရှိလို့အလွန်တမာပါတယ်သူ့ရဲ့စီရေးစွမ်းရည်ကိုအလွန်နှစ်သက်လေးစားကြလို့အဲ့ဒီချိန်ကအင်းဝမှာနန်းဆန်နေတဲ့ဘယင်မိခေါင်ကပဲစိတ်ရနာထားတဲ့အချိန်မှာသူရဲ့တန်းတန်းကိုဖိတ်ခေါ်ပြီးချီးမြှင့်ခဲ့ပါသေးတယ်။တခါမှတော့သူရှင်ရာဇာဒရိရဲ့တက်တွေဆုတ်ခွာသွားတဲ့အချိန်မှာတမင်ဘယန်းရဲ့တက်ကနောက်မှချမ်းပြီးဆုတ်ခွာခဲ့ပါသေးတယ်။အဲ့ဒီလိုဆုတ်သွားရလမ်းကြောင်းမှာတနည်းအားအရောက်လူရုံးစင်မှာတွင်ကြီးဒရိနဲ့ကြာသွားခဲ့ပါသေးတယ်။နောက်ကနေလိုင်းလံတိုက်ခိုက်နေတဲ့မင်းရဲ့ကျော်စွာရဲ့တက်တွေကတမင်ဘယန်းကိုအရှင်ဖမ်းမိကြပါသေးတယ်။တမင်ဘယန်းလိုမျိုးသူရဲကောင်းကိုစစ်ကာလမှာတော့အလုပ်ပေးလို့မဖြစ်ပါဘူး။အဲ့ဒီသူရဲကောင်းရှိတဲ့ဘက်ကအသာစီးရမှာဖြစ်လို့တမိဘယန်းကိုအကျဉ်းချထားခဲ့ပါတယ်။အဲ့ဒီချိန်မှာတရုတ်တပ်ကြီးတတကအင်းဝနေပြည်တော်ကိုချစ်တက်လာပါတယ်။အဲ့ဒီတက်မှာတရုတ်သူရဲကောင်ဂါမနီဆိုတဲ့သူပါလာပါတယ်။တရုတ်ဘယင်းကသူဟာတရုတ်သူရဲကောင်ဂါမနီနဲ့လယုံရင်အရာရှင်ပြိုင်နိုင်မဲ့သူကိုရှာဖွေနေသူဖြစ်ကြောင်းမိမိရဲ့သူရဲကောင်နဲ့ရှင်ပြိုင်နိုင်မဲ့လူတယောက်ယောက်ကိုထုတ်ပေးပါ။သူရဲကောင်နှစ်ယောက်ရှင်ပြိုင်ကြတဲ့ချိန်မှာအင်းဝဘက်ကသူရဲကောင်နိုင်ငယ်ရှင်မိမိရဲ့တက်တွေကရုပ်သိမ်းပြီးပြန်မမယ်။အင်းဝဘက်ကရှုံးနေခဲ့ရင်တော့အင်းဝကိုမိမိလက်ကိုအပ်ပါလို့ပြောကြခဲ့ပါတယ်။သူရဲကောင်ကိုရှာဖွေဖို့အတွက်အချိန်ခုနှစ်ရက်ပေးမယ်လို့လည်းဆိုပါတယ်။သူရဲ့အများပြားလာတဲ့တရုတ်တပ်တွေကလည်းအင်းဝနေပြည်တော်ကိုဝိုင်းထားလိုက်ကြပါတယ်။ဒါပေမဲ့မြို့တွင်းမြို့ပြင်ကုသံသွာလာခွင်ကိုတော့ခွင့်ပြုထားပါတယ်။အင်းဝဘရင်ရဲ့သူရဲကောင်တွေကလည်းဟန်သာရီစစ်မြေပြင်မှာရောက်ရှိနေကြလို့အင်းဝနေပြည်တော်ကြီးမှာမြို့ဆောင်တက်လောက်သာကြံနေခဲ့ပါတယ်။တရုတ်နိုင်ငံအဝမ်းမှာပွဲတိုင်းကျော်ဖြစ်နေရကြောင်းမြန်မာနိုင်ငံအတွင်းကိုလာရောက်ရှင်ပြိုင်တဲ့ဂါမနီကိုနိုင်အောင်တိုက်ပေးမဲ့သူကို9ရက်အတွင်းအစင်းသင်းဖြစ်အောင်ရှာဖွေရတဲ့အလုပ်ကအရန်ခတ်ခဲတဲ့အလုပ်တစ်ခုဖြစ်ပါတယ်။မြို့တော်ပတ်လည်မှာလည်းမောင်းချင်းနေခဲ့ပြီးသူရဲကောင်းကိုရှာဖွေပါတယ်။ဒါပေမဲ့မရဘဲဖြစ်နေခဲ့ပါတယ်။အဲ့ဒီလိုသူရဲကောင်းရှာမရတဲ့အကြောင်းနဲ့တရုတ်တို့ကျူးကျော်လာတဲ့အကြောင်းတွေကိုထောင်မှုတွေအချင်းချင်းပြောဆိုနေကြတဲ့အတန်ကိုတမင်ဘယန်းကြားလိုက်ရပါတယ်။ဒီတော့တမင်ဘယန်းစဉ်းစားမိတာကငါဟာအင်းဝပြည်မှာရှိနေပါလျက်အင်းဝပြည်မကြဆုံးစကောင်ဒါအပြင်အင်းဝဆိုတာဟန်သာရီမွန်နီပြည်တော်ရဲ့တကားဝါလည်းဖြစ်တယ်တရုတ်တို့ကအင်းဝကိုနိုင်ရင်လည်းပြန်ကြမယ်မထင်အင်းဝပြည့်ရင်ဟန်သာရီကိုလည်းအလုပ်ပေးမှာမဟုတ်ဒါကြောင့်အင်းဝမကြဆုံးအောင်ငါ့ကိုထောင်မှထွက်ခွင့်ပြုပါအင်းဝသားများကိုစားဂါမနီနဲ့စီချင်းထိုးပေးပါမယ်လို့ငါပြောရတော့ကောင်းမယ်လို့စဉ်းစားလိုက်ပါတယ်အဲ့ဒီလိုမျိုးစဉ်းစားထားတဲ့အတိုင်းပဲသူကထောင်မှုတွေကနေတစင်ဘယင်မိခေါင်ထံကိုရှောက်ထားခဲ့ပါတယ်။ဘယင်မိခေါင်ကလည်းထောင်မှုတွေကတဆင့်တမိဘယင်ရဲ့ရှောက်တင်ချက်ကိုကြားရတဲ့အခါညာစွာဝမ်းမြဝမ်းသာဖြစ်သွားခဲ့ပါတယ်။တမိဘယင်ကိုတစ္ဆာရီတိုက်ပြီးတဲ့နောက်ထောင်ကနေထုတ်ယူခဲ့ကြပါတယ်။ဘယင်မိခေါင်ကတမိဘယင်ကိုကောင်းစွာပြုစုကြစေဖို့မင်းချင်းတွေကိုအမိန့်ပေးထားခဲ့ပါတယ်။အဲဒီနောက်မှာတော့လိုအပ်တဲ့ပစ္စည်းတွေကိုမင်းမြန်းပါတော့တယ်။တမိဘယင်ကမြင်းကောင်းတစ်စီးကိုလိုချင်တယ်လို့ဆိုလို့ဘယင်မိခေါင်ကသူရဲ့မြင်းဆောင်နေတဲ့ကမြင်းတွေကိုတမင်ဘယန်းကိုယ်တိုင်လိုက်လံကြည့်ရှုရွေးချယ်စေပါတယ်။တမင်ဘယန်းကသူ့ကြိုက်တဲ့မြင်းကိုကိုယ်တိုင်ရှာဝင်ပြုဖို့ဘယင်းထံကနေခွင့်တောင်းပါတယ်။ဘယင်းစီကနေခွင့်ရတာနဲ့မြင်းရှာဖို့ဆိုပြီးနန်းတော်ကနေထွက်သွားခဲ့ပါတယ်။မြို့ရိုးအပြင်ဘက်ကိုရောက်အောင်သွားခဲ့ပါတယ်။အဲ့ဒီလိုနဲ့မြို့ရိုးအပြင်ဘက်အရောက်မှာတော့မိုးဆိုးမတူပိုင်တဲ့မြင်းသားမိကိုတမင်ဘယန်းတွေ့တဲ့အချိန်မှာတမင်ဘယန်းကမြင်းမလေးရဲ့ကြံ့ရင်ကိုကြည့်ပြီးသဘောကျသွားပါတယ်။မြင်းပိုင်ရှင်တခင်မကိုယ်တိုင်မြမလေးကိုဖမ်းပြီးတမင်ဘယန်းကိုပေးတဲ့အတွက်တမင်ဘယန်းကတဏီလုံးလိုလိုလေးကျင့်စီနေပါရီအဲ့ဒီလိုတဏီကုံတမင်ဘယန်းပြောင်းနေတဲ့အတွက်မူမတ်တချို့ကတမင်ဘယန်းထွက်ပြေးလိမ့်ပြီလို့ပြောကြပါရီဘ
ဘရင်မိခေါင်ကတော့တရွေးကောင်းတမေပြန်ကိုရောက်ပါရယ်အီကန်ပြန်လာလိမ့်မယ်လို့ဆိုပါရယ်သူဆိုတဲ့အတိုင်းညနေအေးချိန်မှာတမေပြန်ကမြင်းမာလေးကိုအသားကျစီးပြီးအေးဆေးစွာနဲ့နန်းတော်ကိုပြန်လာပါရယ်ဘရင်မိခေါင်ကိုယ်တိုင်သူ့ကိုစောင့်နေတာမြင်တဲ့အခါတမေပြန်ကဘရင်ထံကိုသွားပြီးစိတ်ကြိုက်မိခေါင်ကိုတွေ့ရာကြောင့်ရန်သူနဲ့စီချင်းတိုက်ဖို့အသိဖြစ်ပြီလို့ပြောတယ်ပါရယ်ဘရင်မိခေါင်ကနောက်ထပ်ဘာများလိုသေးတယ်လို့မေးတဲ့အခါတမေပြန်ကတန်ကျိုးနဲ့ရက်လုထားတဲ့ချင်းနောင်တနောင်းကိုလိုပါသည်လို့ပြောတယ်ပါရယ်ဘရင်မိခေါင်ကဘဲအတွက်ကြောင့်ချင်းနောင်ကိုတောင်းရသနည်းလို့မေးတော့ဂါမနီရဲ့ဦးကောင်းကိုထည့်ယူခဲ့ဖို့အတွက်ဖြစ်တယ်လို့တမေပြန်ကဖြေပါရယ်အဲ့ဒီလိုဖြေလိုက်တဲ့အချိန်မှာမူးမဲ့တချို့ထံကနေရည်တန်ခတ်အုပ်ကိုကြားရပါရယ်ရုံမရခင်တန်မရရှာတယ်လို့လှောင်မြောက်ကြပါရယ်စင်ကြီးထုံးမဲ့ရက်ကိုရောက်ရှိလာပါပြီတမေပြန်တောင်းဆိုထားတဲ့ချင်းနောင်ကိုဘရင်မိခေါင်ကအသိပြင်ပေးထားပါရယ်သူရဲ့ကောင်းနှစ်ယောက်စင်ကြီးထုံးမဲ့နေရာမှာအင်းဝမြို့မုတ်ဦးရဲ့အရှိတ်ဆင်ကျုံနေရာမှာဖြစ်ပါရယ်နှစ်ဖက်မင်းများနဲ့မင်းပရိသတ်များထိုင်ကြီးတဲ့ပွဲကြည့်ဆောင်များရဲ့အလယ်မှာတကွန်များအလံများစိုက်ထူထားပါရယ်တင်းတိမ်များလည်းကာရင်ထားပါရယ်ပိုးဖဲကလေးပါထိုင်ဖုံးများနဲ့လည်းအပြိုင်ဆိုင်လှတဲ့လှအောင်ပြင်ဆင်ထားကြပါရယ်အကြောင်းကတော့သူရဲကောင်းတယောက်ချင်းကတနိုင်ငံချင်းကိုကိုးစားပြုတာကြောင့်နိုင်ငံတော်ပွဲလို့ယူဆတဲ့အတွက်ခမ်းနားစွာနဲ့ပြင်ဆင်ထားတာဖြစ်ပါရယ်တိုက်ပွဲဝင်ကြမဲ့သူရဲကောင်းတွေကလည်းသူ့ခင်နဲ့သူပြင်ဆင်ထားကြပါရယ်ကာမနီကသူ့ရဲ့တကူလုံးကိုရွှေနှန်းကျိုးတွေနဲ့ရက်လုထားတဲ့ရွှေချက်ဝတ်တစားကိုဝတ်ဆင်ပြီးလက်နက်တွေထည့်ထားတဲ့ချင်းတော်ကိုကြောမှလွယ်ပြီးမြင်းစီကကွင်းလေကိုထွက်လာပါရီတမိန်ပြန်ကတော့ကာမနီလိုမျိုးလေးလံတဲ့ချက်ဝတ်တစားကိုမဝေဘဲပေါ်ပါတဲ့ချက်ဝတ်တစားကိုဝေကရွှေနဲ့မုံမံထားတဲ့ခေါင်းမောင်းနီကိုပေါင်းထားပါရီရွှေစဲကျိုးရွှေလက်ကောက်ရွှေလက်စုပ်တွေကိုလည်းဆင်မြန်းထားပါရီလက်တန်းမှာလည်းနဝရက်ကိုပါလက်စုပ်ကိုဝတ်ဆင်ထားပါရီကျောပြင်ထံမှာတော့ဓာရှိတချောင်းကိုသာလွှဲထားပါရယ်။သူ့ရဲ့မြေကုန်းနှီးမှာတော့တန်ကျိုးနဲ့ရက်လုထားတဲ့ချင်းနောင်တစ်လုံးပါပါရယ်။တမိန်ပြန်ကတဖက်ရန်သူရဲ့ပျောက်ွက်ကိုရှာပြီးမှပျောက်ွက်ကိုထုတ်ပေါက်တိုက်ခတ်ရမယ်လို့ညံနဲ့ချင့်ချိန်ထားပါရယ်။ဒါကြောင့်သူရဲ့ကောင်းများတွေ့ဆုံကနှုတ်ဆက်ပြီးရနောက်တမိန်ပြန်ကချိုသားတဲ့တန်နဲ့ဂါမနီသင်နဲ့ကျုပ်တို့ဒီကနေ့တိုက်ကြမယ့်ပွဲကတယောက်ယောက်အတွက်နောက်ဆုံးတိုက်ပွဲဖြစ်နိုင်တယ်။စာပြီးတိုက်တာနဲ့တိုက်ပွဲကလည်းအဆုံးသတ်သွားလိမ့်မယ်။ဒါကြောင့်ကျုပ်တို့နှစ်ဦးဘယ်လိုဘဘုံတိုက်ခိုက်မှာကိုစောင့်ကြည့်နေရပြိတက်ဖို့စိတ်မကျေနဲ့စပွဲဖြစ်လိမ့်မယ်။အဲဒီတော့တင်ကလည်းတင်တို့ရဲ့တိသက်ချင်းကိုစိုးပြပြီးတင်းနဲ့အတူကရရတဲ့ကာကြိုးတိုင်းကပြပါ။ငါကလည်းတင်တို့ကာကြိုးတိုင်းလိုက်ပြီးကပါမည်။အဲဒီနောက်ငါကလည်းတချင်းစုကငါတို့ရဲ့ကဟန်တွေကိုကပြမယ်။တင်ကလည်းငါတို့ကဟန်တိုင်းလိုက်ပြီးကပြပါလို့ပြောလိုက်ပါရယ်။ဂါမနီကလည်းသဘောတူပြီးတချင်းစုကမြင်းပေါ်မှာပဲကပြလိုက်ပါရယ်။တမိန်ပြန်းကလည်းအားကြမကန်လိုက်ပြီးကလေးပါတယ်။အဲ့ဒီခေတ်ကမြင်းကျောပေါ်မှာစီနေခြင်းလက်နက်တွေကိုကစားကကပြတဲ့တလိရှိခဲ့ကြပါတယ်။ဒါကြောင့်ဂါမနီကမငင်းမဆန်ကပြခြင်းဖြစ်ပါတယ်။ဂါမနီလည်းပြီးမှတမိန်ပြန်းကမြင်းကျောပေါ်မှာကပြပါတယ်။သူ့ရဲ့ကောက်ွက်တီကိုဂါမနီကလိုက်လံအတူယူကပြနေတဲ့အတွက်သူ့တိလိုတဲ့ဂါမနီရဲ့ပြောက်ွက်ကိုသိရှိနိုင်ဖို့လက်ကိုမြောက်ချီချချီလှုပ်ရတော်၎င်းကင်းမီကောက်ထောင်ရည်၎င်းကပြပါတယ်။အဲ့ဒီလိုနဲ့ထိုနီးပုံပုံနဲ့ကပြချိန်မှာဂါမနီရဲ့ချက်ဝတ်တစားကဂျိုင်းတွင်းမှာချက်ချိုးပြက်ပြီးအသားပေါ်နေတာကိုတမိန်ဗျန်ကမြင်လိုက်ပါတယ်။တမိန်ဗျန်ကရန်သူရဲ့ပြောက်ွက်ကိုမြင်လိုက်တာနဲ့ကာကျူးကိုရက်လိုက်ပါတယ်။အဲ့ဒီနောက်မှာတော့တိုက်ပွဲဆပါတယ်။တိုက်ပွဲမှာဂါမနီကမြင်းကိုဇက်ဖွဲ့ပြီးလိုက်တိုင်းတမိန်ဗျန်ကပြေးပါတယ်။အဲ့ဒီနောက်မြင်းကိုရုတ်တရက်လှည့်ပြီးဂါမနီကိုပြန်လိုက်ပါတယ်။အဲ့ဒီလိုပြေးလိုက်လိုက်လိုက်နဲ့ဂါမနီမောသွားတဲ့အချိန်မှာသမိန်ဗျန်ကဂါမနီအနီကိုကတ်သွားပါတယ်။ဂါမနီကလက်ကိုမြှောက်ပြီးဓာတ်နဲ့သမိန်ဗျန်ရဲ့လက်ကိုပိုင်းမဲ့အပြူမှာတော့အမောလုံနေတဲ့ဂါမနီကလက်ကိုလှည့်မြန်စွာနဲ့မလှုပ်ရှားနိုင်တော့ပါဘူး။ဒီချိန်မှာသမိန်ဗျန်ကဂါမနီရဲ့ချက်ကျိုးပြက်နေတဲ့ဂျိုင်းကြောကိုလှန့်နဲ့ထိုးပြီးဂါမနီရဲ့ခန္ဓာကိုမြင်းပေါ်ကမကြမီသူ့ရဲ့လက်ပင်ကိုဓာတ်ရှိန်နဲ့ပိုင်းဖြတ်ပြီးတော့ကျုံးနဲ့ချေယူကတန်ချင်းလေးကိုထည့်လိုက်ပါတယ်။သမိန်ဗျန်ကအဲ့ဒီလိုရန်သူရဲ့ကောင်းကိုရတာနဲ့ဘရင်မင်းမြတ်စံတော်မူနေတဲ့ပွဲကြည့်စဉ်ကိုပြန်လာခဲ့ပါတယ်။အဲ့ဒီလိုပြန်လာတဲ့နေရာမှာမြင်းကိုအသားကျစီးပြီးပြန်လာတာဖြစ်ပါတယ်။တမိန်ဗျန်ကဘရင်မင်းကောင်ရဲ့အစွမ်းကိုချီးမြှောက်ခြင်းခံရပါတယ်။ဘရင်မင်းကောင်ကတမိန်ဗျန်ကိုမိမိရဲ့တမိတော်ရာဇတိတာနဲ့လက်ဆက်ပေးပြီးအင်ရှိဥပယာစာပေးတော်မူပါတယ်။ဒါပေမဲ့တမိန်ဗျန်ကကျုပ်ဒီအမှုတော်ကိုထမ်းဆောင်ရခြင်းကတော့နမတေတန်ကြီးချင်းမှလွတ်စေလိုခြင်းနမနှင့်ကျွန်ုပ်ရဲ့ကြောကြားမှုကိုအဆုံးနိုင်ကြောကြားစေလိုခြင်းနံပါတ်3ကြောက်အားကွက်မြတ်ခြင်းဒါမှမဟုတ်ဟန်နာရီတို့
ပြန်လည်ပို့ဆောင်စေလိုခြင်းကြောင့်တိုက်ခဲ့တာပါလို့ဆိုပြီးညင်းပယ်ခဲ့ပါတယ်။ဘရင်မင်းခေါင်ကလည်းသမီးပြန်ကထီးဖြူကိုတီးတတ်အောင်ပြုတ်လို့ပေးခဲ့သူဖြစ်တာကြောင့်ကျေးဇူးရှိလို့မကွက်မြတ်နိုင်။တစ်ဖက်မှာလည်းစေတွင်းကာလဖြစ်လို့ရန်သူဘရင်ဟန်သာရီပြည့်ရှင်တဲ့ပြင်မလွတ်နိုင်တာကြောင့်အင်းဝါမှာပဲအနေမြဲစေလိုပါတယ်။မိဖုရားကြီးနဲ့တိုင်ပင်ပြီးတော့သမီးတော်ရာဇာတီတာကိုသမီးပြန်မြင်တော့စိတ်ပြောင်းသွားမှာပဲဆိုပြီးနောက်တနေ့မနက်မှာဘရင်မင်းခေါင်ကသမီးပြန်နဲ့နနက်စာတုံးဆောင်နေစဉ်သမီးတော်ကိုကုန်းတဲ့ခိုင်းပါတယ်။အဲဒီနောက်မှာတော့ရာဇာတီတာကိုနှိမ့်ဆိုင်သွားတဲ့သမီးပြန်ကဘရင်မင်းခေါင်စီကဂရီတခုတောင်းပြီးအင်းဝါမှာနေလိုက်ပါတယ်။အဲဒီဂရီကတော့ဟန်သာရီနဲ့အင်းဝါစစ်ဖြစ်ပါကဘဲဘက်ကမှလိုက်လံတိုက်ခိုက်ခြင်းမပြုဘဲဂျားနေအဖြစ်နေခွင့်ပေးရန်နောက်တစ်ချက်ကတော့သူ့ကိုကျုံးလို့မခေါ်ရဘူးကျုံးဆိုတဲ့အတုံးကိုကြားတဲ့နေ့မှာဟန်သာရီကိုပြန်ခွင့်ပေးရမယ်လို့ဂရီတောင်းပါတယ်အဲ့ဒီနောက်မှာတော့သမီးဘရန်ကအင်းဝါမှာနေထိုင်ခဲ့ပြီးရာစာတီတာနဲ့တယောက်ကြမွေးဖွားခဲ့ပါတယ်ဘရင်မင်းခေါင်ကသူ့ရဲ့မိတော်လေးကိုချစ်လို့အမြဲတမ်းချီပြီးညီလာခံဝေးလေးရှိပါတယ်တနေ့တော့ညီလာခံမှာဘရင်မင်းခေါင်ရဲ့သပင်ကိုမိတော်လေးကဆွဲလိုက်တဲ့အတွက်ဒီကြုံသားတော့ကြာရင်မင်းရဲ့ကြော်စွာဖြစ်ပေအောင်မယ်လို့မိန့်တော်မူလိုက်မိပါတယ်။အဲ့ဒီစကားကိုတမိန်ဘယံကြားပြီးညနေအရောက်မှာတော့တမိန်ဘယံကဟန်နာရီကိုပြန်ပါတယ်။ဘရင်မင်းခေါင်ကတီးလို့ညင်းတက်နဲ့လိုက်စီပေးမယ်။ညင်းတက်ပုံမှုကိုခါးကြကနေဘရင်မင်းခေါင်အတွက်ရေးထားတဲ့စာကိုပေးကဟန်နာရီကိုဆက်လက်ထွက်ခွာသွားခဲ့ပါတယ်။ဘရင်မင်းခေါင်လည်းစာကိုဖတ်မိတဲ့အခါမှာတော့မိမိနှုတ်ကနေအမတ်မထင်ထွက်သွားခဲ့တဲ့အမှားအတွက်လွန်စွာစိတ်ထိခိုက်သွားပါတယ်။သမီးပြန်ကဟန်နာရီကိုပြောင်းတဲ့အခါမှာရာစာဒရစ်ထံဖြစ်ချောင်းကုန်စင်လျှောက်တင်ပါတယ်။ရာစာဒရစ်လည်းသမီးပြန်ကိုဒုံဝုံမြို့ကိုအပိုင်စားစေပါတယ်။သမီးပြန်ရဲ့အလုပ်ကတော့မနက်တိုင်းဒုံဝုံမြို့ကနေဟန်နာရီနန်းတော်ကိုမြင်းနဲ့သွားပြီးရှင်ပြန်ကိုခါစားရတာပါ။ညီလာခံမှာတိုင်းရေးပြည်ရေးစီရေးတွေဆွေးနွေးပြီးတော့ညနေဆောင်းတာနဲ့မြင်းကိုဒုံဆိုင်ပြီးဒုံဝုံကိုပြန်ရပါတယ်။ဒါကသမီးပြန်ရဲ့နေ့စဉ်လုပ်ရတဲ့အလုပ်တစ်ခုဖြစ်ပါတယ်။ဒီနေ့မှာတော့သမီးပြန်ကဟန်နာရီနန်းတော်ကနေအပြန်နောက်ကျခဲ့ပါတယ်။အပြန်လမ်းမှာသူဖြတ်တန်းနေကြရွာတရွာရှိပါတယ်။အဲ့ဒီနေ့မှာတော့ရွာသားတွေကနမဲကြီးတခိုးကြီးမောင်မဲကိုဖမ်းပြီးတချင်ရှုပ်ပြီးတတ်ထားပါတယ်။တမိန်ဘီယန်းကအလောင်းကောင်ကြီးကဖြတ်သွားမှာတစီပုကတ်နေတဲ့အလောင်းကြီးကတမိန်ဘီယန်းကိုလှမ်းပြောပါတယ်။တမိန်ဘီယန်းပြန်ခဲ့အောင်မင်းမင်းကိုငါစီးကျင်နေငါ့ကိုတင်ခေါ်သွားစမ်းပါတဲ့။သူ့နမဲကိုတက်ခေါ်ရကောင်းလားဆိုပြီးတမိန်ဘီယန်းကဒေါကန်ပြီးတော့အလောင်းကောင်ရဲ့ခေါင်းကိုဖြတ်မြေပေါ်မကျခင်မှာမြင်းဆန်နှပေးမှာဆွဲချိတ်ပြီးထွက်လာခဲ့ပါတယ်။မြင်းကိုဒုံဆိုင်စီးတဲ့အခါခေါင်းပြက်ကြီးကတမိန်ဘီယန်းရဲ့ဒူကောင်းကိုကိုက်မိရတာဖြစ်သွားခဲ့ပါတယ်။ခေါင်းပြက်ကြီးကိုအမျိုးမျိုးဆွဲပြက်ပေမဲ့အသားကိုမြင်းနေအောင်ကိုက်ထားတာဖြစ်လို့နောက်ဆုံးမှာတော့တနောက်နဲ့ထူးခြားလိုက်မှပြုတ်ကျပြီးတော့ကျန်ရခဲ့ပါတယ်။ဒုံဝုံးကိုရောက်ရောက်ချင်းတမားတော်တွေခေါ်ပြီးကုသပေးမဲ့မရတော့ပါဘူး။ခေါင်းပြက်ရဲ့သွားသုံးချောင်းကဒူကောင်းမှာဆိုင်နေခဲ့ပြီးအစိတ်အထောက်ဖြစ်လာပါတယ်။တမားတော်တွေကဘလို့ပဲကုသကုသမရတော့ပဲနဲ့တုံးရဲ့ကြမှာတော့အဲ့ဒီဒံရနဲ့ပဲသူရဲ့ကောင်တမိဘရန်ကအနှိမ့်ဆာရောက်ခဲ့တယ်လို့ရာဇဝင်ထဲမှာအထင်ရှားဖော်ပြထားပါတယ်။ပရိသတ်များရှင်ဒီနေ့မှာကျမတို့ရဲ့ဗမာဆန်များ TV Channel ကနေတင်ဆက်ပေးခဲ့တဲ့တရုတ်သူရဲ့ကောင်ကာမနီကိုစီချင်းထုတ်ကအနိုင်ယူခဲ့တဲ့သူရဲ့ကောင်တမိဘရန်ရဲ့အကြောင်းကိုနားဆင်ရပေးခဲ့ကြတဲ့ပရိသတ်ဒီအားလုံးကကြိုက်နေတယ်မယ်လို့မျှော်လင့်ပါတယ်ရှင်။ဒီနေ့မှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube Channel လေးကို Subscribe လေးနှိပ်ပြီးတော့လည်းအားပေးထားကြပါအောင်ရှင်။ဒါအပြင် Facebook Page လေးဖြစ်တဲ့ဗမာဆန်းပြား TV Channel လေးကိုလည်း Like နဲ့ Share လေးလုပ်ပြီးတော့အားပေးထားကြပါအောင်ရှင်။ဗမာဆန်းပြားပရိသတ်များအားလုံးပဲပျော်ရှင်စရာကောင်းတဲ့ချိန်လေးဖြစ်ပါစေရှင်။